북한 쪽이 내 맛에 지무이면은 가마 가미에 따온 나의 평행을 소야에 제일 부릅니다. 불안해서 가운데 나의 평행 소리 말에 나의 평행가라마 세계가 세구라리 안에 이경에 세구로 명나 초기로 비월의 생활에 안에 이경에 세가뉴 ကိုယ်ရှိတဲ့ရောက်ပြုလုပ်တဲ့အလုပ်တွေကလည်းပဲအကြည့်ကင်းတဲ့အလုပ်မျိုးဆိုလို့ရှိရင်ကောင်းတော်နဲ့ခင်ပါတဲ့အဲ့ဒီချိန်ကောင်းတယ်မကောင်းဘူးဆိုတာကောင်းရချမ်းသာကိုရစေနိုင်တဲ့ကုသိုလ်တရားတွေမိမိတိုင်မှာဖြစ်အောင်လုပ်တာဘုရားကျောင်းမှာရှိတာပါလောကလူတွေကတော့ဒီလိုမဟုတ်ဘူး ญาติอุรุก้าวเนี่ยก้าวเนี่ยนั่นแหละเค้าก็ดูย้อนเนาะครับญาติอุรุก้าวน่ะเนี่ยดูเดียวอ่ะสิทธิ์จะสิ้นเจรารู้อยู่ยาลารู้ชิบะครับใช่ครับครับแล้วตรุก้าวเนี่ยนั่นแหละเค้าสรว่าตอนนั้นเราสิ้นเจรีญาติอุรุตาเราตายาชื่อน้องๆนั่นแหละเค้าก็ดูย้อนได้ ဘုရားမြတ်စွာဘုရားတော်မူတဲ့ကောင်းသောနာမည်ခင်အကောင်းဆိုတာဘာလို့ဆိုရင်အာယံဝစီကံမလောကအကောင်းကြီးဆောင်ရွက်နေတဲ့အချိန်မှာကောင်းသောနာမည်ခင်ဟိုပြီးတော့ဘဝမှာအတိတ်ရှိနော်ဘုရားဗျာအဲဒီလိုဆိုရင်ရေရှည်ကောင်းရွှေချမ်းသာရဖို့အတွက်ကဒီအတိတ်ရှိမှာဒါဒီဟုကောင်းတာနဲ့ ဒီမိရဲ့စိတ်ထဲမှာအခုတို့အခုတို့ဆိုတဲ့စိတ်ရဲ့အရေးကြီးတွေကဖြူစင်သွားမှာမဟုတ်ဘူး။ဒီတဲ့မလို့မြတ်စွာဘုရားဟောတဲ့တရားတွေသစ္စာဘဝမှာလည်းကောင်းရမယ်၊နောက်ဘဝမှာလည်းကောင်းရမယ်။သာဝရကောင်းတဲ့အကောင်းမျိုးကိုရည်ညွှန်းပြီးတော့ဟောကြားလာနေရှိတယ်။လောကီလူသားတွေယုံကြည်တဲ့အကောင်းဆိုတာ စိတ်ထဲမှာညစ်တဲ့လို့ကြိုက်လို့ရှိရင်အကောင်းလို့သတ်မှတ်ကြတာများတယ်ဟုတ်ပါဘူး။အဲဒီတော့ဒီကနေ့ဘုရားမြတ်စွာဟောကြားတဲ့ဒီတရားတော်တွေကဒီလိုကိုလိုက်နာကျင့်သုံးစရာကောင်းတဲ့တရားမြတ်စွာဘုရားကဘဝတစ်ခုကိုရလာပြီဆိုလို့ရှိရင်ဒီဘဝမှာမြေပေါင်းများစွာအသက်ရှိတာ ကတံဘူလာလူဘဝမှာကြာကြာအသက်ရှင်နေတာကတံဘူလာသို့မဟုတ်အသက်ရှင်တဲ့အခိုက်အတန့်လေးမှာရလာတဲ့ကောင်းမြတ်တဲ့ဘဝတရားတွေကတံဘူလာလို့ဆိုတာဟုတ်တကယ်တံဘူအစစ်ကိုဖွင့်ချပြီးတော့ဒီဒေသနာမှာဟောထားတာလေးရှိတယ်။ဘုရားမြတ်စွာရဲ့အမြင်နဲ့လောကလူသားတွေရဲ့အမြင်ကမတူတတ်ဘူး။ အဲ့တော့မြတ်စွာဘုရားရဲ့အမြင်ကအခြေကြည့်တဲ့အမြင်။ဘဝတည်းမဟုတ်ဘူး၊တသမြေအရလုံးအလုံးကိုချုပ်ငုံကြည့်တဲ့အမြင်။လောကလူသားတွေရဲ့အမြင်ကအလွန်တိုးတောင်းတယ်။ဟုတ်မျက်စိကဆုံးမြင်တဲ့အမြင်လေးကိုပဲတတ်မှတ်ပြီးတော့ပြောကြားနေကြတယ်။ကောင်းတယ်မကောင်းဘူး။ဘုရားမြတ်စွာကအဲ့ဒါလိုမဟုတ်ဘူး။သာဝရကောင်းကျိုးချမ်းသာရရှိနိုင်ပြီးတော့ နောက်ဆုံးစေတနာတော်လျှောက်စေနိုင်တဲ့အကောင်းမျိုးကြီးကိုရမလီညွှန်ပြီးတော့ဟောကြားတာဖြစ်တယ်။အဲ့ဒီဒေသနာတော်၃ရက်စကားသုံးပုံဒီကနေ့မှတ်သားကြရအောင်။ယောသဝဒတံဇီဝေကုတိယောဟိနဝီရိယောဧကဟံသီဝိတံတေယော ဝိရိယမာရဘတောတံအဲမြတ်စွာဘုရားဟောတဲ့ပါဠိဘာသာနဲ့ဟောတဲ့သဘာဝတရားတခုအဲဒီမှာဆိုရတဲ့အိဗေကဘာလို့ဆိုရောသဝဒတံဇီဝေကုတိယောဟိနဝိရိယပြင်းပြင်းကြီးကြီးလုံလောက်ဝိရိယမရှိဘဲနဲ့နှစ်ပေါင်း100ကြာအောင် အသက်100ရှည်တဲ့ပုဂ္ဂိုလ်ရဲ့ဘဝဟာတန်ဖိုးရှိဘူး။
ဗျာလို့ဆိုတော့ကုသိတာဆိုပြီးရည်နေတယ်ဆုံးနေတယ်ဆုံးနေတယ်ပြည်ရည်တယ်ဆိုတာတချို့ကအလုံးလုံးချင်လို့လောကီကိစ္စမလုံးချင်လို့ပြည်ရည်တယ်ဆိုတဲ့အပြင်ကတစ်မျိုးအခုဒီနေရာမှာကုသိတာဆိုတာစိတ်ပျော်တယ်လို့နေရတာကိုကုသိတာလို့ခေါ်တယ်သူကလည်း ယေရှုရှင်အာယုန်လေးကြည့်ပြီးတော့စိတ်ပျော်ရှင်မှုကိုရှာနေတယ်။နာကအတန်လေးကိုနားထောင်ပြီးချမ်းသာတဲ့အတန်ကိုနားထောင်ပြီးစိတ်ပျော်ရှင်မှုကိုရှာတယ်။နှာခေါင်းကမွေးချမ်းတဲ့အနံလေးကိုရှူရှက်ပြီးတော့ပျော်ရှင်မှုကိုရှာတယ်။ခန္ဓာကိုယ်ကအကြည့်တွေကောင်းတာလေးတွေကြည့်ပြီးစိတ်ပျော်ရှင်မှုကိုရှာတယ်။ ကိုယ်စိတ်ကိုယ်ใจရဲ့အကြောင်းအရာတွေတွေးပြီးနေရလို့စိတ်ချမ်းသာမှုကိုရရတယ်ဆိုတဲ့အခါနဲ့အပြောကိုရှာနေ။ဒါကတဘဝမှာတခဏပျော်ရှင်မှုလေးပေါ်မှာစိတ်ကိုလွတ်ချမ်းသာဖို့ကုသိတာလူချင်းလို့ပြောဆိုကြတာပါ။ဒါပြောလို့ဆိုလို့ရှိရင်အာယုံမှာကံကုန်တရားတွေပေါ်မှာတိုက်စားပြီးတော့ဒီနေဆိုတာဘာနဲ့ဥပမာပြုလို့ဆိုလို့ရှိရင် ယေရှုမျိုးချမ်းတင်တာနဲ့တူတူပဲယေရှုဆိုတာဘာမှလုပ်เสียမလို့ယေစီယာအသာလေးလိုက်သွားရုံပဲဟုတ်ကဲ့ဆက်ပြီးပဲကောင်းကောင်းအာယုံ၅ပါးပေါ်မှာစိတ်ကိုလွတ်ချမ်းတယ်ဆိုတဲ့ပုဂ္ဂိုလ်ကအမှမကြိုးစားတဲ့ပုဂ္ဂိုလ်လို့ပြောတယ်။ဒါပေမဲ့လို့သူများစွာတော့ခြင်းတယ်မအားဘူးအလုပ်တွေလုပ်နေရတယ်။ ဒီကဲဒီလုံးတဲ့အလုပ်တွေယေရှုနေတဲ့အလုပ်တွေကြီးတယ်။ဟုတ်ကဲ့။ဆန္ဒပါရှင်။ယေရှုမှာရက်ကုန်ဖွင့်ပြီးတော့ဆင်းသွားလို့ရှိရင်ဒုက္ခတွေလည်းဖို့ပဲရှိတယ်။ဆန္ဒတဲ့အာမဟုတ်ဘူး။အများသောတဲ့လမ်းကြောင်းကြီးအတိုင်းယေရှုကြောင်းကြီးအတိုင်းလိုက်နေရဖို့သူ့ကိုယ်သူပြောစားရလို့ကြည့်လို့ခြင်းနဲ့သက်ဆောင်များကအဲ့ဒါဟာပြင်းနေတာအားနဲ့ အာယုန်ရဲ့မှာစိတ်ကိုထွက်ချတာဟာပြင်းနေတဲ့ပုဂ္ဂိုလ်ကုသိတော်ဤနာနေရောကျောင်းအားထုတ်မှုလုံးဝမရှိဘူးတဲ့အဲ့ဒါလို့ပြင်းပြင်းကြီးကြီးလုံးဝကျောင်းအားထုတ်မှုမရှိတဲ့ပုဂ္ဂိုလ်ရဲ့ဘုရားရတာနဲ့နှစ်ပေါင်းတင်ကြတယ်အသက်ရှိကြမှုဟာဘာမှတန်ဖိုးရလဲမှာမဟုတ်ဘူးယေရှုရဲ့မှာပြောနေတဲ့အရာကဖြစ်နေတယ်အဲ့ဒါကို ယောသဝတ္တတံဇီဝေကုတိယောဟိနာဝိရိယောဧကမံဇီဝိတံတေယောဝိရိယမာရဝတောထံသံအနိစ္စံကြီးကြီးမားမားနဲ့လုံလောက်ဝိရိယအားပြုပြီးတော့ရေစံတက်နေတဲ့ပုဂ္ဂိုလ်ရဲ့တတိတာအသက်ရှင်မှုကခန္ဓာအနိစ္စအသက်ရှင်မှုရဲ့ပုံပြီးကောင်းတယ်။ဒါလည်းလို့ဆို ရလာတဲ့အကျိုးမြတ်ခြင်းကအားကွာချပါဘူး။လမ်းခင်းတဲ့ကြောက်ကာကြီးတစ်စီးစားတော့တိုက်ပြီးတော့ရောင်းတာနဲ့စိတ်ရွှင်ရောင်းတာနဲ့အများကြီးကွာချတယ်လို့ဟုတ်ကဲ့။လမ်းခင်းတဲ့ကြောက်ကအများကြီးများပြီးပဲရှာဖို့မရှိဘူး။စိတ်လေးတွေကတန်ဖိုးကြီးတယ်။အဲ့ဒါလည်းပဲ ဒီပေါင်းတွေကအသက်ရှိကြပြီးတော့ကောင်းကောင်းအာရုံတွေထဲမှာစိတ်ကိုလွတ်ချပြီးတော့ပြင်းပြင်းထန်ထန်ကိုယ်ရောက်ရမွားနေမှာတောင်းပန်ရှိတယ်။ကျောင်းအားထုတ်လိုက်မယ်ဆိုလို့ရှိရင်အနှစ်တရာမရှိပါသေးနဲ့။တရားချင်းတောင်းပါပဲ။ဟုတ်လားအနှစ်တရာနဲ့ရှင်နိုင်လို့ရှိရင်တရားချင်းအသက်ရှင်တာကကိုယ်လိုကောင်းပါနေတယ်။ဒါပြင်ဝီရိယမာရဝတ္တောဌာနခိုင်ခိုင်မာမာနဲ့ကြိုးစားအားထုတ်ခြင်းဆိုတာဘာလို့
강국 아이언의 새 군을 탐가서라. 예시가 미래야 되루. 밀대도 모자라 되니 너버지나게 나설하라고. 예시가 고도 오메자네 아이언 되라이루신 조다시나게 표창. 아마 그러면 모두 마와 애네 표창해. 예수가 믿으면 아이오니 로마 짜이메자이스라고 마타미로 노바치나이 도나치나이 노바치나이 도나치나이
Nara jare namo mane chayin noma me chayin doga ho. Kulu chindi na. Chuzha ato ku mashita. Ega ni machi ong teile ka ha. Viriya, doga viriya ho. Doga viriya ho. Chante ayo goma noma machi ong teile. Doga viriya. Machate ayo goma noma machi ong teile.ดอลลาร์วีเอ็นดูเทรนด์ไปแล้วตะนี้เตยะกรีอะแท้ชีลาก็โอดันโมชิไปนะเนี่ยดูก่อนเนาะโอ้ครับแล้วเราก็อมเนี่ยนะก็ลงมาขอช่องเนาะเนาะแล้วเราก็พูดอมเนี่ยนะโบราณอมเนี่ยจ้องเลยไปแล้วบอกว่าอมเนี่ยจริงๆดูมีเดียสระ แต่กิจการมาปาเรตัมมาวายามะสรณะอะมาวายามะไรต์ตะฟอมมันกันโลจูซานุรุสระอะบุจวะชูดาวเดโฟเอสเตชูดาวเดโฟกันดิจูนะอะตอมบุมะเดชูดาวเดโฟโลสเน ကောင်းတဲ့ဘက်မှာနှစ်ခုကောင်းတဲ့ဘက်မှာနှစ်ခုဆိုတော့အဘုဒ္ဓနဲ့ပတ်သက်လာလို့ရှိရင်နှစ်ခုကုသိုလ်နဲ့ပတ်သက်လာရင်နှစ်ခုပေါင်းလိုက်ရင်၄ခုအဲ့ဒီရှိတော်၄ခုကတူပြီးတော့နောက်စိတ်အောင်ကျွမ်းအထုတ်ဖို့အဘုဒ္ဓနဲ့ပတ်သက်လာလို့ရှိရင်နံပါတ်၁မဖြစ်အောင်ထိန်းသိမ်းခြင်းနံပါတ်၂ มาตรัสพิจารณาโลกติเลนโลพิจารณาโลเช่นเช่นเผยชาในอัญโยสาธุนะฮะโลกวิญญาณทุกข์เอ้ามันลงแต่ปุพพูมาเพียงแต่ปุพพูเวล่ะเอ้นิพพานญาณมาชื่อว่าชาณีนามาเพียงป่าวอลุเปกสะนี่ตาอัญโยโยอัญโยสาเนี่ยโลกิชื่อดอกมาชื่อเลยเช่นเนาะลงณวิญญาณก้าวได้หมดโยยะได้แล้ว ဘုရားမြတ်စွာဘုရားရှင်မှရှုတော်မှနေခြင်းလူပြင်းနေခြင်းနေခြေစုံကြောင်းနေဘုရားအဘုဒ္ဓနဲ့ပတ်သက်လာရင်ဘုဒ္ဓနာမှာမရှိအောင်ထိန်းဒါတော်ရပဋ္ဌာနာလို့ခေါ်ထိန်းသိမ်းဖို့ကြိုးစားအထောက်အကူစုပိတ်ဖို့ကြိုးစားအထောက်အကူမကြိုက်တဲ့အာရုံတစ်ခုတွေ့လာရင်ဒေါသဖြစ်မှတတ်တယ်မချက်အောင်စုပိတ်ထားရမယ် တတိယစုပိတ်ထားရမယ်။စုပိတ်ဖို့ကြိုးစားအထောက်တယ်။နာမည်ရတခု။တတိယလည်းလို့ဖြစ်လာတဲ့မိမိတဏ္ဍာမှာဖြစ်ပေါ်လာတဲ့ဒေါသကိုချက်ချင်းအာယုံကြောင်းပွဲပြီးအပြညာတရားနဲ့ဖယ်ရှားမှုကြိုးစားတာ။ဒါကပဟာနပဋ္ဌာနလို့ခေါ်တယ်။ဖယ်ရှားမှုကြိုးစားခြင်း။ဒါမကောင်းတဲ့ဘဏ္ဍာဝမေတ္တာနဲ့ကု ကုသိုလ်ကမှလောဘမေတ္တာနဲ့ကုသမှာလို့ဆိုရင်မဖြစ်သေးတဲ့ကုသိုလ်စိတ်ကုသနာမှာတည်ထောင်ဖို့နဲ့ဖြစ်ပြီးတာကုသိုလ်စိတ်ကုသနာမှာရှင်းထွားတော့အောင်ကြိုးစားဖို့အဲ့ဒီနဲ့ကုသိုလ်ကတော့မဖြစ်သေးတဲ့ကုသိုလ်ဖြစ်ဖို့ဆိုတာကဘာဝနာပဒါနာဖြစ်ပွားစေအောင်ကြိုးစားဖို့ ဖြစ်ပြီးတာကိုဆက်လက်ပြီးရှင်းတန်းအောင်ထိန်းနေတာကဘုရားရဲ့နာမတနာအလို့။အော်ကျိုးကအထုံးလို့လောကဝိရိယဆိုတာနဲ့ပတ်သက်လောကဘိုက်တဲ့ဖို့တမ္မာဝါယမဆိုတာနဲ့ပတ်သက်တာလို့ရှိရင်အဲ့ဒီ၄ချက်ကိုပဲတမ္မာပဒံတရား၄ပါးလို့ဆိုအပ်နေမှာဆို။အမ္မာပဒါနာပဒါနာဆိုတာကျိုးကအထုံးလို့ တမ္မာကမမန္တနံပရာဏချုပ်အထုံးတမ္မာဝါယမတမ္မာဆိုတာမမန္တနံဝါယမချုပ်အထုံးအဲ့ဒီတူတူပဲတမ္မာဆိုတာမမန္တနာဆိုတဲ့အဓိပ္ပာယ်ရရတယ်ချီးမွမ်းစရာကောင်းတယ်ဆိုတဲ့အဓိပ္ပာယ်ရရတယ်အဲ့ဒီလိုချီးမွမ်းစရာကောင်းလို့ဆိုလို့ရှိရင်ကောင်းလို့ချမ်းသာနေလို့ရနိုင်လို့ချီးမွမ်းမယ်ကောင်းလို့ ဒီနေ့ရှိသူတော်ဘာမှမချီးမွမ်းနဲ့ကောင်းမျိုးချမ်းသာတွေကိုပေးနိုင်တဲ့အနေအထားတစ်ခုဖြစ်လို့ချီးမွမ်းရတယ်။အေးမြတ်စွာဘုရားကကံကိုအာရုံတွေထဲမှာဆိတ်လုပ်ပြီးတော့ပြင်းနေတဲ့ပုဂ္ဂိုလ်တယောက်ရဲ့ကျိုးပန်းအထောက်အကူမရှိတဲ့
ตามาวายามะโซเรโลกะวิริยะเนโลกะเกณฑ์ปิ๊ดโลกะวิริยะนี่ย่อชะนี่แต่ปุคคุเยอนิจจยาอัตถะชินผู้นี้เด้โชกังอาทุตุเยตะเนจาอัตถะชินผู้เราอกาลผู้เด้ครับเช่นนั้นนะครับครับนะครับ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 คร
ဒုတိယအတ္တမဟိကြောင့်အရှင်ပုဂ္ဂိုလ်ပြမှာကိုချစ်တရားလုံးဝမရှိဘူး။လည်းလူတိုင်းဟာလောဘလိုက်နာခြင်းသောတာမဲ့တရားကတော့ဘာဝတိလား။ဒါဝါရိတ္တတိလားလို့ခေါ်တယ်။တာမြစ်တယ်ဘုရားတာမြစ်ချတော်ဆိုလို့ရှိရင်တရားမပြည့်တာမလုပ်တဲ့ဘူးလို့တာမြစ်ချတယ်။တတိယအပြင်ဆိုလို့ရှိရင် တော့ရင်အန္တရာယ်ဖြစ်မှာပေါ့။ဘောကမှာရှိတယ်ဟုတ်လား။အန္တရာယ်ရှိတဲ့နေရာဆိုလို့ရှိရင်ဆိုင်းလေးတွေလည်းပြပြီးတော့ဒိဉာလို့ရေးထားကြတယ်မဟုတ်လား။ဟုတ်ပါဗျာ။ကာဝတိလားလည်းအဲ့တိုင်းပဲဒိဉာလို့ရေးထားတယ်။ဒီတော့ဘောကကအန္တရာယ်ရှိတယ်။ဘုရားကမလုံနဲ့လို့တားမြစ်တာအန္တရာယ်ရှိတယ်။ဒီတော့နေရာကိုသာသမီကိုပဲ့ပြီးတော့မတော်နဲ့ဒီကအန္တရာယ်ရှိတယ်။အဲ့ဒါတော့မကိုင်းန
ကိုပြောတာနော်ဟုတ်ပါဘူးဗျာဒိဋ္ဌိရပဲတကယ်ဉာဏ်တဲ့ကိုမတတ်ရင်ဘယ်တော့ဆောက်ကိုကိုယ်နဲ့ဘုရားသာမညာစိတ်နဲ့တော့မပြေမှားတဲ့ဒီမှာပြောရင်ခန္ဓာကိုပဲပြောမြင့်စီဝါကြည့်တဲ့မနောဆန္ဒအဖြစ်လို့ဉာဏ်ပြန်အန္တရာယ်ရှိတဲ့ဉာဏ်ကြတာဆိုအန္တရာယ်ရှိတဲ့သေလို့ဆိုအဲ့ဒါကိုဝါရိတ္တိကြလို့ပြောသူဟပ်ပစ်တဲ့တောင်းရတာမလုပ်ရဘူးလို့များရတာလုပ်ရင်မဖြစ်တဲ့လို့ဆိုရင်လုပ်လို့ရှိရင်ဒီဘဝမှာလည်းဒုက္ခတွေပဲ၊ဘဝမှာလည်းဒုက္ခတွေ။ကောင်းရွှန်းချတာတွေဆုံးရှုံးနေတယ်။အဲ့တော့ဒီလားဆိုတာလူတွေအနေနဲ့အောက်ချစ်ဆုံးချက်တော့ရတဲ့ဒီလား။ဘာမှမဖြစ်ဘူး။ဒါကြောင့်ဘာမှဒီလားကိုခေါင်းအဆိုးတဲ့လူမြင်ရတယ်။ဆိုင်နဲ့ကြီးလာတဲ့ပုဂ္ဂိုလ်တွေကအာဆူသားလာကြတော့ဆိုရှင်ဘာဘဝအပင်နေမှာလွတ်ပါမလားအပင်နေရတော့လွတ်ချင်တယ်ဆိုတာပြီးတော့ဆင်းရဲမှာကြာတယ်။ဒါပြည့်လို့ဆိုဒီဘဝမှာတော့ဆင်းရဲတာလည်းမြင်ရတယ်။နောက်ဘဝမှာအပင်နေရဆိုတာများကြာရင်ဒုက္ခရောက်မယ်အပင်နေရကြာမှာကြောက်တယ်။အဲ့ဒီအပင်နေရကြာမှာကြောက်လို့ရှိရင်ဘာမှကံပြည့်ရှိတာ။ဘာမှပြည်တာလည်းဝင်ပင်ရဲ့ချက်တယ်တရဏေရူသမားကိုစောင့်တည်တယ်ဆိုတာလေအဲ့ဒီကိုရှင်တရားအတွက်အလေးမြတ်တာတရားကိုကိုယ်ဝယ်တယ်တရားကိုကိုယ်ဝယ်တယ်သာသာကိုကိုယ်ဝယ်တယ်တရားကိုကိုယ်ဝယ်တယ်ဆိုတာအမှန်တရားကိုလမ်းညွှန်တဲ့ပုဂ္ဂိုလ်အနေနဲ့ကိုယ်ဝယ်တာနော်ဒီတဲ့မပေါ်စေရဘူးသာသာမယာတို့ကိုယ်ဝယ်တာမျိုးမဖြစ်စေရဘူးတရားကိုဝယ်တာလက်ကောင်းလို့ကိုယ်ဝယ်တာရှိတယ်နော်အဲ့ဒါမျိုးမဖြစ်စေရဘူးလာကြခြင်းတို့ကိုယ်ဝေဒမျိုးမရှိเสียဘူး။နောက်ပြီးတော့ကြောက်လို့ကိုယ်ဝေဒမျိုးမရှိเสียဘူး။ဒါလေးထုံးတာဖြစ်လို့ကိုယ်ဝေဒမျိုးမရှိเสียဘူး။အာရကိုယ်ဝေဒမျိုးဆိုမြတ်စွာဘုရားဒီပန်ခံတဲ့တရားကိုလမ်းညွှန်တော်မူတတ်တယ်။မကောင်းတဲ့လမ်းကနေပြီးတော့မကောင်းတဲ့လမ်းကြောင်းကိုမရောက်အောင်ကောင်းတဲ့လမ်းကြောင်းကိုပြင်ပြီးတော့ဘုရားတဲ့အမှန်တရားကိုထုတ်ဖို့ပေါ်ကြတဲ့ဆိုတဲ့အနေနဲ့ကိုယ်ကအမှန်ပါဘုရားကိုသိပြီးကိုယ်ကညာမဝိသကမ္မနာကိုအသိဉာဏ်ပါတဲ့ကိုယ်ကမြင်ရှိဘူးဓမ္မကိုကိုယ်ပဲတယ်ဆိုတဲ့တရားကိုကျင့်တော်တာမျိုးပြောတယ်တရားကိုကျင့်တော်ဒီလားသောက်ကြည့်တယ်ဟောတရားကိုအာမန္တရဏသစ္စာမီလို့ဆိုပြီးဘာဝတိနာမကျင့်ဘူးဆိုလို့ရှိရင်ဘာဝတိနာသစ္စာမီဖြစ်တဲ့အတိုင်းဒုစရတရားတွေကမဆောင်ကြမဲ့ဒုစရတရားတွေမကျင့်တော့မဲ့ဓမ္မန္တရဏသစ္စာမီဆိုလို့ရတော့ဖြစ်တယ်။အ
အနာဘုရားရဲ့ဆိုတာဘုရားဟောကြားတဲ့တရားသမားတွေကိုလက်တွေ့ချက်သုံးနေတဲ့ပုဂ္ဂိုလ်တွေသူ့ချက်သုံးနေတဲ့ပုဂ္ဂိုလ်တွေကသူ့သူ့ကောင်းမှုပြုเสียအနေနဲ့တဏှာကိုပို့ဝင်တယ်ဒါကြောင့်မို့သံဃာတော်ထဲမှာလောကဗြဟ္မာပုံညာခေတ္တံလောကတ္တသူတွေမှာသူ့တို့ပြီးကြိုးချင်လို့ရှိရင်ကြိုးเสียကောင်းတဲ့နေရာမှာသံဃာပဲဆိုတယ်သူ့တို့ကောင်းမှုလုပ်ချင်လို့ရှိရင် ဘုရားကောင်းမှုစံပြိုးရတဲ့အကောင်းဆုံးလေမြေလို့ပြောလို့ရှင်ဓမ္မကိုကျင့်သုံးနေလို့အကောင်းဆုံးလေမြေဖြစ်ရတယ်။အဲဒီသံဃာကိုကိုယ်ပြည်သံဃာကိုသူတန်း၆ပါးကျင့်အားဖြင့်ကောင်းဆုံးချမ်းသာရပါလို့ကိုယ်ကလည်းများလို့ရှိတယ်။ဒါကြောင့်ဘုရားသံဃာကိစ္စလေးအမှန်တရားနဲ့ပြန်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 ဆက်ဆံရည်ရွယ်ချက်တွေကိုပြုတယ်။ အာဝတိကသောင်းထင်းရတာဒီလဆိုတဲ့အိမ်ကသမာဓာနာဆိုတဲ့အိမ်သမာဓာနာဆိုတဲ့အောင်းအောင်ထားခြင်းအောင်းအောင်ထားခြင်းဆိုတာအာဟုကောင်းအောင်ထားတာဆိုတာကိုယ့်ရဲ့နှုတ်ကိုမြန်မာလာမဖြစ်စေအောင်အောင်းထားကျွန်တော်တို့ပြောရင်ပြောရဲဆိုတော့နှုတ်စည်းကမ်းရှိဖို့ကိုယ့်ရဲ့နှုတ်ကစားကိုစီကံထားလိုက် စီကံထားတာဘယ်လိုထားတာလဲဆိုရင်ဉာဏ်ဉာဏ်မန္တရာပဲပြောမယ်ဒါတော့ရစီကံတခုပုံရိုးရေးသားကဘုရားမြတ်စွာဘုရားထားတဲ့ကတ္တစုပမသုံးတဲ့နေရာခါလေးကဘောထားပါရှိပါဘုရားသက်သာမြတ်ဘောထားနှုတ်တဲ့ခါတဲ့စီကံချက်ကောင်းနေတာဘောကံမြင့်တော့အကံမြင့်တော့ပြောနေတဲ့အချိန်ကပဲပြောတယ်မပြောနေတဲ့အချိန်မပြောဘူး ဒါကဘုရားကိုစိတ်ကံထားဘူးဘုရားနာဝတ္ထာမိတော့အမှုတွေတဲ့အဟုတ်နာမပြောဘူးဘုရားနာပြောတယ်အဟုတ်နာမပြောဘူးဘုရားဆက်လို့ဘာမပြောဘူးအာသာသာတိတေနဝတ္ထာမိတော့အနာသာတယုတ်တယ်အကျိုးရှိတာကဘာမပြောမယ်အကျိုးမရှိဘူးမပြောဘူးအနေနာဝတ္ထာမိတော့ဘုရားနာ ပြောရလို့ရှိရင်လည်းရင်းရင်းကြီးကြီးပြောနေကြရတယ်မပြောဘူး။မိဒ္ဓစိတ်တာဝက်ခံပြီးငုံကြောတာတော့မိဒ္ဓစိတ်နဲ့ပြောနေကြောတာစိတ်နဲ့မပြောဘူး။အဲ့ဒါတော့ရစီကံချက်ကြီးထားတာ။ဒီကဘူး။ဒီကဆိုတော့စီကံချက်ကြီးလို့ပြောအောင်စီကံချက်ကြီးလို့ပြောတာ။နော်။ ဒါကြောင့်ဘာဝတိကလည်းပါကြတော့ဘုဒ္ဓဝါဒဝိရမတိသိက္ခာပဒံဝါဒိယမြေတခုပဲရှိတယ်။ဒါတော့နှုတ်နဲ့ပတ်သက်တဲ့စီကံချက်တွေခုပြောခဲ့တဲ့အခါဒါကသူကဘာလို့ဆိုလဲ။ဟုတ်လား။အခုဘုဒ္ဓဝါဒကတော့ဒိဋ္ဌိမပြောဘူး။ဝါဒကိုပြောတယ်။ဒါကသူကတရားမသိတဲ့အောင်မတည့်အောင်မတည့်ရင်တည့်အောင်ညီညွတ်အောင် ဒါပေမဲ့ဒီလိုမျိုးရင်အားကိုးတယ်ကိုပြည့်နေအောင်လုပ်ပါဘူး။ဟုတ်တယ်ပါတယ်စကံတယ်။ဘယ်လိုမှရန်ရန်ကြောင်ရမပြောဘူးပြောတယ်ရှင်ရင်ဒီနေ့ကိုပြောဘူးပြောတယ်။ဆရာပြောနေကိုယ်စကားကြီးအကျိုးရှိတဲ့စကားတို့ရှိရမယ်။မှန်ကန်တဲ့စကားတို့ရှိရမယ်။အဲဒီလိုမျိုးရှိမှန်ကန်မှုမရှိတဲ့ဟော အသုံးမဝင်တဲ့စကားမျိုးငါမပြောဘူး။အောင်အကပ်မှာပါရှာ။အဲ့လိုရစီကံချက်တွေကိုစံကိုပြုပြင်ပြီးတော့ထားတာဒါသိလား။သိလားရဲ့အဲ့ဒါအဲ့ဒါ။ဒီလားကိုဘောရလေးဒီလိုပြောပြပေးမယ်လို့အမှန်တော့ရစီပဲအောက်ထောင်းနေတယ်ဒီနေရာလေး။ရစီကံကိုထိမ့်သိမ့်လိုက်တာ။ဆန္ဒကြတာကပြောတာလို့ဆို။ဒါထိမ့်သိမ့်ဆောင်ရှောက်မှုတွေတခု။ နောက်တစ်ခုကကိုယ်ကိုယ်ထိမ့်သိမ့်ဆောင်ရှောက်ကိုယ်ကိုယ်ကောင်းအောင်ထားကိုယ်ပြုတဲ့ကိုယ့်ရဲ့အပြုအမူတွေကိုကောင်းအောင်လုပ်ကိုယ်ပြုမှုကဒီမှာပဲငါလုံရည်ကြီးကြောင့်တစ်ခါတည်းရောက်အသက်ဆုံးရှုံးသွားတာမျိုးမဖြစ်စေရဘူး။ငါရဲ့လက်ချက်တည်းဒီမှာအသက်ထွက်သွားတာမျိုးမဖြစ်စေရဘူး။ဟောခိုင်ကဖို့ထိမ့်သိမ့်ဆောင်ရှောက်အားလုံးကို ကိုယ့်ရဲ့အတွက်နဲ့အသက်မသေးစေရဘူးအသက်ရှင်စေရမယ်။
ဒီနေ့ကတည်းကဒီရုပ်ပစ္စည်းတော်ကိုဘယ်လိုဘုံဟောတာကိုယ်ကိုသိနေတယ်ခုအားရတဲ့သူများပစ္စည်းတွေမတရားတဲ့ပြင်ပေးတာကိုမယူဘူးပေးတာကိုသာယူမယ်ယူတာနဲ့စိတ်နဲ့ပစ္စည်းဥစ္စာနဲ့ပတ်သက်ပြီးယူတာဆုံးနေမယ်ဟောတာကာယကံကိုသိတယ် ကံကိစ္စဆာကံကိစ္စတွေမှာစီကံရှိတယ်အလုံးစုံဆက်ဆံရေးရှင်းဆိုတယ်။အယံမဝင်ပဲနဲ့အပြစ်ရှိတဲ့လူလောကရဲ့ဆိုဆိုင်ယတီကိုဖြတ်စည်းတတ်တဲ့လူချင်းကိုသိခံပါမယ်ထိုင်သိမယ်ကိုချင်းကိုသိခံပေါက်ဖက်တာမျိုးမလုပ်ဘူး။အဲဒါကိုစီကံကျက်ထားတယ် กายกันต้องอยู่สิกันเจตชาเลยสิกันเจตชาเลยสิกันเจตชาเอ้าน่ะมีลาตัวอะไรมีลาสอนอยู่อะไรเปล่าเนาะสิกันนี่ไดนามิเลยสิเกิดลงลงสอนดิเกิดนั้นที่เราพูดน่ะกูเลยสิกันสอนเลยกูรู้เลยสิกันสอนเลยสิอาชีพเป็นสิกูกูกูจีได้เลยสิว่าตามเลยอะไรว่าตามเลย ถ้าหมอเราไม่รู้หมอเราไม่เอาสุติจิตนะจําเส้นได้ไหมไอ้ตัวเนี่ยอเปียวอสูตัวเนี่ยอธิษฐานเนี่ยปัดแน่นแล้วสุติเอาเสียงพิจิตรจินตนาชื่อนี่ก็ไม่ทอดแยกอย่างตัวก็ไม่รู้อธิเกณฑ์เนี่ยอ๋อแต่เราเนี่ยสอนยาติณังอวิปปิตาอะไร กูจึงตีลาสุราเนี่ยสิชำนาญกูด้วยกันสิชำนาญคือที่ไล่ไปสิจินน่ะไอ้อาริชื่อเนี่ยอยู่เนาะเออมาคุณเนี่ยได้ชื่อดิอาโกดิพอได้รู้สงฆ์ตาตาเราเนาะอามาเอจีแล้วที่อาหาดูเรานี่ก็ดูเราก็เจ็บกูจึงเนี่ยชื่อได้ก็ตัวเดียวเองแต่ว่าไอ้มายังมาไม่ใช่นะกู ကိုပြည့်တဲ့အဘိယကြီးကိုရှိတယ်။ဒါတိလာရဲ့အခြေအနေကဥပ္ပါဒ်ဆိုလို့ရှိရင်ဥပ္ပါဒနာပါ။တိလာဆိုတဲ့ကိုရှင်တရားဟာကောင်းတဲ့အခြေအနေကိုထိမ့်သိပေးတဲ့အဲမှာချိန်ချာအကျဆုံးဖြစ်ပါလိမ့်မယ်။ယမဇာမှာရှိတယ်။ ကျင့်သေးစီဒီတိတ်ကြီးချွေးမှာကတိလလို့ဆိုတာဒုရိယကံမှာဖြစ်ပေါ်နိုင်တဲ့ကုသိုလ်တရားမှန်မှန်ရဟာတိလဘောမှာရှိခံတာတိလရိုးရွတော်ပြီဆိုလို့ရှိရင်ကုသိုလ်တွေလည်းပြိုဆဲသွားတယ်အဲ့တော့ဘယ်ကုသိုလ်တွေရောက်တယ်ဒီကိုရှင်တရားမရှိဘူးဆိုရင်ရိုးပေါက်ရှိတယ်ဘယ်ဟာမှပဋ္ဌာန်းမှာဒီတန်းမှာမျိုးကိုရှင်တရားပြန်ပြန်နေတဲ့ကုသိုလ်ရဲ့ကုသိုလ်ကောင်းမှု ကျုပ်ရဲ့အလုံးမှာလည်းတိတိဟာဟာကြီးဖြစ်တယ်။တိချရတဲ့အနေနဲ့ရှိရတယ်။အဲလိုမြတ်စွာဘုရားအိသတိဘိက္ခုရေစေကြောပဏိတိတိလဝတ္တောစေတောပဏိတိ။စေတနာရလို့တိလရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်ကျေစုမှုလူကျင်သန္တာဟာဖြစ်နေ။တိလရှိမှဖြစ်တယ်လို့ပြောတာတော့ပြန်။ ဒီလားမရှိဘူးဆိုလို့ရှိရင်ကိုရှင်တရားဖောက်ပြနေပြီတော့အခက်ကယူထွက်တယ်ယူထွက်နေတော့တုတ်ရဲ့ကုသိုလ်တွေကမှတ်တယ်စီးပွားရှာတဲ့အခါမှာလည်းကြည့်ပေါ့ကိုရှင်တရားပြပြနေလို့ရှိရင်ရတဲ့စီးပွားတွေလည်းယူထွက်ပုံသာအဲ့ဒါလို့လေကုသိုလ်တရားနေရာလေကိုရှင်တရားမှမရှိဘူးဆိုရင်အမှုမျိုးချဖြစ်စီးသွား အဲရောဥပဒနာတိလဆိုတာကုသိုလ်တရားတွေဆောင်းထားတယ်ဆိုတဲ့အခြေအနေမှာအဲဒီလိုကိုရှင်တိလနဲ့ပြည့်စုံတဲ့ဘဝကိုရှင်တိလဘဝမှာထောင်ရရည်တည်နေတဲ့ဘဝယောသဘုဒ္ဓတန်စီဝေဒုတိယအတ္တမဟိတုဒုတိယအဲဒီလိုကိုရှင်တိလမျိုးမရှိဘူး အတ္တမဟိတောစိတ်ကတည်နေမှုမရှိဘူး။ကိုရှင်တိလမရှိတဲ့ပုဂ္ဂိုလ်ဟာစိတ်တည်နေမှုဆိုတာမရနိုင်ဘူး။ဘာဖြစ်လို့လဲဆိုရင်
yeah, you joke it in our written state hammer. Now that she did it, who meant it? Who located it, look at it, so you don't get it. And I will say it in Indian Pusan, yeah. I will go be no good in the machine to other one, you know, safety in the machine. Any Pugu, what other than that, he may. ทุกวันยามเดียวแต่เดียร์เดียร์สิยามาดูแต่ดูไม่ใช่มาเอกานันท์สิวิดาเตียงที่เราอันนั้นสายโนคนนั้นก็จริงเดียร์ที่ชื่อนามีเมื่อกูสิกันเดียร์เทนเดนสั่งเช่าเดียวกันยาโอ้อภิวุสิกันเดียร์เทนเดนสั่งเช่าอะไรก็จริงเดียร์ที่มีพี่ว่าอะไรสายี เสียใจเลยนะที่นี่มีเราเข้าในอายุนี้ประมาณ10ปีแล้วมาดูสังหารีชีนามีสุรุษีเอริโมวิเอเจนิดาเลอเตชิยามุกาข้อนั้นที่นี่เตชิดาเลตันบุษิมาเลตุบุนะเนี่ยสัปยาโบวัตตะเตตุกันบุษิอุณหภูมิบุษิบาลีลงนั่งวิญญาณีโบวัตยามุโอเจนิยานีโบวัยยามุ นั่นคือยาสัตยาภาราชีเดียวสาวุตตะเดชจีวีอัปปะตังอุริยะเปียนเอกังอันสิวิดาเตโยอัปปะตังอุริยะเปียนใครจะรู้เช่นตามเนี่ยตัวเช่นเนี่ยตัวเพราะนั่นก็เช่นกันทั้งคู่ยาสัตวุตตะเดชจีวีอัปปะตังอุริยะเปียน ยุติยานนันยาตัดวาสุเลอเมียงูโจลมีรตุวะเช่นเนี่ยตีนยาโยติยานนันยาดาชีเรนโลกะมัตตัดวาสุระมัชชิยุยมเนนนันชุปองสัตตาโลเมตตัดวาโลคอนิชาตัดโลกะนันเป็นคนอะไรสักอย่างที่เกิดเช่นชาละ เกิดชินชาแล้วมูลิตสานนี่เนี่ยพอทานเอเดียเราชี้อะไรอยู่เนี่ยสมัยนู้นสมัยนู้นพอทานเนี่ยอย่างเด็กคือไร้ชาติสมัยมาจันทร์เป็นจินต์ชีวิตเราเรียกว่าชีวิตเราเรียกว่าหมอนเอาสัตว์ทานเนี่ยพอมาเหมือนพอมาอ่ะพอมาอ่ะเย็นมาเหมือนสมัยเอเดียเด็กคือที่ชอบอะไรดูสิสมัยสุดาชีเต ชีวาชีวาแค่ไหนถึงความขอทานแต่แค่ชีวาก็ได้ชีวาเรียกเราแต่ความขอทานเพราะเนี่ยเพราะว่าเปลี่ยนใช่ไหมที่ทำให้ชีวาคุณบอกว่าที่เปลี่ยนลูกขอทานได้ยังไงคือวุ้นใจเลยส่วนเช่นนี้ที่เปลี่ยนลูกส่วนชมวิวขอทานได้ขอทานคือไอ้ที่ไหนไปส่วนเช่นที่เป็นส่วนการเราไม่ได้ยินเสียง ยี่สิบเอ็ดยี่สิบเอ็ดกายเมื่อยี่สิบเอ็ดยี่สิบอันนี้ป้องดีเนี่ยอย่างคู่ที่เป็นมือเท้าอันนี้เคยเรื่องจริงที่เป็นสุราชีเดียวชีวิตชดเวรยุคสุรางานยุคนั้นยุคนั้นสุรามายเอ็นบอดีอันที่สี่เนี่ยยุคขณะนี้อันนี้นักบุคคลทำอะไรกันส่วนอันนั้นยุคขณะถ้าก็ที่สี่ ทีนี้คือป้องกันดูดวงดวงนี่นะอันนี้นักคือคือสิ่งแปลกแยกกันอย่างนี้ดูสุราชาบุรีที่ได้การพิเศษเลยยกขนาดนี้ยกขนาดนี้สุดเลยแต่ยังมีอยู่ยาวหลังไปเนาะเอออันนี้มันกันเนี่ยยาลาบีเนี่ยคำอันนี้อธิษฐานสุราเนี่ยเลยเท่ารับยาวเลยเนี่ยที่ยาลีเนี่ยพิเศษแค่ปีเดียวโอ้โหยกขนาดนี้อะไรเป็นเท่ารับยาวเลยเนี่ยที่ยาลีพิเศษ เออเท่ากับยาวเลยนี่ละกูยิ่งงบอะไรจะมาเยี่ยมสิเลยยาวเลยนี่ละมันพวกมันยืนดีไม่รู้ยกขนาดยาวหนึ่งมาสิการยาวหนึ่งอะยาวหนึ่งนู่นละดูเรียกชีวิตกูไม่หนาอ่ะกูเนาะเออแต่เนี่ยมันยาวเนี่ยใช่ไหมใช่กัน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 
ဒီကိစ္စကိုဒီလိုမျိုးပြောရတယ်ဆိုရင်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 ဒီကိစ္စကိုဒီလို
Yosa Bodhanatan Sinri Hapatan Kudiyapaya Kudiyapaya Yimiye Yonan Khandaku Khandaya Chilabu Yasitabuku Hapatan Banyinene Yonjin Bhukwa Bodhanatan Amitriya Padam Siwe Teshi Tata Chokukuye Amitriya Teshin Muhane Mahatam Bhukishima Kudiyapaya Ekaham Sivitantiyo Patato Uriyabhiya Enlu Yonatumate Karaya Pshibiyo Pshatwale Adekla Urupadana Nyachit Sengenvain Swam Sikhavi Surya Pukujana Iye Karilwe Ateshi Ono Tuye Ateshi Pukha Patan Tamboshi Abitu Tamboshi Manyenu Tamboshi Vieno Pana Pamanina, Punyana, Namina, who attend you like any idea? Okay. Agreed, attending constructive part of construction, constructive. Who's it? I say, who's it? I mean, Yenina, The unique teaching of Buddha Center. Unique teaching. The Chambadari Mama Pindanai, the gate Pura Badari, Kubai, Pura Yasai, Kubai. The Chambada Wara in the Pate Pido, the Jewish machine made a Kanyas of Lagan, and in the Vinage in Shiro. The Gago go on Yom and Pekin Shiman, the Shiki Nalana, the Nalana Shiman, and Moku. Pekin Shiman, so that Salu Yoru. Say, Jemma Shiki, a Hebrew Shiku, Florida. Say that yet, a Hebrew Shiku, you are. A Hebrew Shiku, so that Baro, right understanding.
နာနဲ့ကြားတဲ့အတန်ကိုတွေးနေနှာခေါင်းနဲ့ကြားတဲ့အတန်ကိုတွေးနေရှာနဲ့နေရတဲ့အတန်ကိုတွေးနေခန္ဓာကိုယ်နဲ့ဖြစ်တွေ့ရတဲ့အခြေပြုကိုတွေးနေစိတ်ကူးပြီးတော့တွေးနေအဲ့ဒီအတွေးတွေဟာတရားဓမ္မနဲ့ပတ်သက်တဲ့အနည်းဖြစ်တယ်တောင်းလဲဖြစ်ဖို့အရေးကြီးတယ်အဲ့ဒါလို့ပြောင်းလဲပြီးတော့ဉာဏ်လာလိုက်တာလည်းတကယ်ကအော်ဉာဏ်လိုက်တာဆိုတာလည်းသက္ကနာပဲမြင်ပြီးတော့ပြတ်သ
ကနာမိတ်တာတက္ကနာလေးတွေတရားတာသိလိုက်တာပဲတက္ကနာလေးတွေခန္ဓာကိုယ်ကဖြစ်လို့သိလိုက်တာလေးတက္ကနာလေးပဲစိတ်ကူးကြည့်တယ်စိတ်ကူးလေးရတယ်တက္ကနာလေးပဲအားလုံးကဖြစ်ပြီးပြတ်သွားတာထက်ထက်ထက်ပေါ်နေလို့ပြုတ်ပြင်းနေတာစားချိုးစားချိုးနေလို့ဖြစ်ပြင်းတာမြည်ရင်ကြီးကိုကြည့်လိုက်ပါဦးမြည်ရင်ကဘုရှေတော်မှာလည်းတရားဝင်ကြီးကြီးကစီးစင်း ရန်ကုန်ကြီးကြီးကလည်းစီးစင်းနေတာပဲသို့သော်ရှေးရုံမှာမြည်ရင်ပြောနေမနက်ကစီးတဲ့ကြီးဟာနေ့လည်ကြာရှိတော့နော်ဟုတ်ပါဘူးအများကြီးစီးနေပြီးတော့ဒါဝါရှိနေတယ်လို့သူတွေကထင်တာတကယ်ကမရှိဘူးပဲအဲ့ဒီတော့လေခုနကမှဖြစ်စရာအတွေးတွေအမြင်တွေအကြံတွေဒါဖြစ်ပြီးပြည့်နေတဲ့ဘာဝတရားတွေလို့ဒီလိုမြင်တာကိုဥဒိယမယ ဒါဝိပဿနာဉာဏ်အမြင်တော့ခေါ်တယ်အဲ့တော့ရောင်းမြတ်စွာဘုရားကယောစာဘုဒ္ဓတတံဇီဝိအပ္ပတံဥရိယဗျာယောဇဉ်အမျိုးသားအမျိုးသမီးဟာဥရိယဗျာယောနတ္တဝသင်္ခါရဗျာတို့ရဲ့ဖြစ်မှုပြမှုကိုအပ္ပတံဝိပဿနာဉာဏ်ဖြင့်သင်ခြင်းပြီးတော့မြင်မယ်မသိခဲ့တဲ့ဘုဒ္ဓတတံ ဘဝမှာအနှစ်တရားပါတဲ့တရားပါတော့ဇီဝေအသက်ရှင်နေတယ်။ကာသာချိုးဖြစ်ပြမှုကိုမမြင်တဲ့ပုဂ္ဂိုလ်ရဲ့အသက်ရှင်မှုဟာဥရိယဗျာဖြစ်မှုပြမှုဆိုတဲ့သင်္ခါရတရားတွေရဲ့အစုအပ္ပတ္တဝိပဿနာဉာဏ်ဖြင့်သင်ခြင်းပြီးတော့ပြည့်နေတဲ့ပုဂ္ဂိုလ်ရဲ့အေကဟံတရားကလေးအသက်ရှင်ရသလောက်နာတိရောမမြတ်ပါဘူး။ ဘဝရဲ့တံခိုးတွေပြောတယ်နော်အဲ့တော့ဘုရားကတံခိုးရှိရှိပါနေတဲ့တန်တရာမလို့ဆိုခုဒီကြည်လင်းလာတော့တောင်းရကိုပြန်ပြေးအောင်အတင်းချောင်းလိုက်မယ်ဆိုလို့ရှိရင်နံပါတ်၄ကတော့ငါဦးရရှိရတယ်ပြင်းကြီးကမျိုးဖြစ်เสียဘူးပြင်းကြီးရင်ဆိုတဲ့အဲ့ဒီလည်းတရားသေးကပြောတဲ့ပြင်းနေဆိုတဲ့အဲ့ဒီလည်းမကြည့်ဘူးဆိုတာမှားရတယ်နော်ဘုရား ဘုရားကအာဝံအာယုန်ဒီမှာနေမောရောဒီအောင်လှုပ်ရှားတဲ့ပြည့်စုံညာပြည့်နေလို့ခေါ်တာပဲအဲအဲ့ဒီလိုမဖြစ်ရအောင်အာမဝါယပါရိုက်အပ်ဖို့မင်္ဂလာလေးလုံးလုံးရရှိရမယ်ဉာဏ်ရှိတယ်။အမှန်တကယ်ကိုခြင်းတရားရှိရမယ်ကိုခြင်းတရားရှိပြီးစိတ်တည်ငြိမ်မှုရှိရမယ်။နမတောက ယုံနာဓမ္မသင်္ခါရတို့ရဲ့ဖြစ်ပြမှုကိုစဉ်းစားနိုင်တဲ့ဥပဒနာနဲ့ရှိရမယ်။အဲဒီသဘာဝတရားတွေဒီနိဗ္ဗာန်တော်မှာဖြစ်သေးလို့ရှိရင်ခုဒီကအရေးကြီးတဲ့ဆိုတဲ့90ပြည့်သွားပါဘူး။အဲ90ပြည့်တဲ့မှာဒီလိုတစ်ခါမှမဆင်ခြင်ခဲ့ဘူးဆိုလို့ရှိရင်အဲဒီအဲ90ဟာတန်ဖိုးမရှိ ဒီမောင်ကားလည်းဖြတ်ကျော်လာတာတန်ဖိုးမရှိတဲ့အနေနဲ့ဒီလိုပြောပါနော်။ဒီကနေ့ဒီအတိလေးရတဲ့ဆိုလို့ရှိရင်ဒီကနေ့ရင်းကတော့ငယ်အနှစ်50နဲ့တန်ဖိုးရှိပြီပြောပါမယ်။အဲ့ဒါတော့ဘုရားမြတ်စွာဘုရားတော်ကလည်းဒီကနာ။ဘုရားတဲ့ဖွဲ့မှာဒီလိုတရားမျိုးကိုနာရတာဖြစ်သွားကြ။ဘုရားမြတ်စွာဟောကြားတဲ့ဒီကနာမျိုးဟာမနှော့အနှော့များဖြစ်ရှိ ကိုယ်ပဲကိုယ်တိုင်ထာဝရအသိဉာဏ်ဖြင့်စဉ်းစားပြီးကိုယ်ဘဝမှာလောလောဝိရိယရှိဖို့တတိရှိဖို့သီလရှိဖို့စေတနာတဲ့ဥပဒနာဉာဏ်ရှိဖို့ဆိုတဲ့တန်ဖိုးရှိတဲ့တရားမျိုးရှိအောင်နေတယ်လို့ကိုယ်စီကိုယ်စီမနောသိပြီးပြည့်စုံချုပ်ကိုအားထုတ်နိုင်ကြပါစေကုန်သတည်း။ We need to do it now. Come on, Daddy.
ဒီဘုံကိနေနာဘုရားနဲ့ကြီးရာအစစ်ဖြစ်ပေချတော့ဒေဂနံဒီဘုံကိုဤဘုံတို့သာရောတရားချစ်ခင်စိတ်ကောင်းဝင်ရသူတို့ဉာဏ်ရည်ရည်ရည်ရူပါရမီအစဉ်အစဉ်မြင့်တယ်မြင့်၍မလဲပုံသေးဆိုင်ရောက်တော်မူကြပါစေဘုရားတည်း